မခင်ခင်ထူရဲ့တော်မင်းသမီးဆိုတဲ့ဝတ္ထုကိုအပိုင်းလေးအနေနဲ့ဖတ်ပြပြီးမှဖြစ်ပါတယ်ရှင်။ကိုတာညူရဲ့တော်ကပရိခေယမကိုင်းနဲ့ဘဲနဲ့မောင်ရင်လောင်းကြောက်ဖို့ရတာတော့ငင်းတွေရှိရဲ့လဲတော်။ငါပစံနဲ့လူလာပေးသည်ရှင်လောင်းမိပါနာပရိခေယကင်ကြဆန်းပါစီရွှေတင်ရဲ့ခမရများကင်ချင်ဆန်းပါရောမယ်။နင်လဲပရိခေယမြွတ်နဲ့ဒိုးပတ်ဝိုင်းရှိရာကိုေးနေအောင်ကဆန်းပါဟာဟာ။မရွှေတင်ကလည်းနင်စကားနားထောင်သားဒိုးပတ်ဝိုင်းရှိမှာပဝါစုံချစတုံးမမောက်ကြီးထုံတဲ့ပြီးအရင်ကကားလိုက်ပုံများဒီတဲ့ကကိုတာညိုကိုမက်ရွှေတင်ကိုတိုင်ကနပူနဆာမလုပ်တော့ပဲဘဝကုံအောင်ပေါင်းဖက်ရှာပါ၏မက်ရွှေတင်ဆုံးတော့မပိုင်တာမိပါများပြင်ရှိကြသေးသည်သားသမီးမထွန်ကားခဲ့တော့မယားဘက်ကတူတွေကိုသားလို့ရင်ရိုးရိုးသားသားရှာဖွေစားတော့ခဲ့သည်ခုတော့တူတွေလည်းတရွာတကြီးမှာအခြေချကြပြီကိုတာညိုတယောက်အိမ်ထောင်ရဲ့လူမပြူတော့ပဲလဲတစီရာသုံးလေးဧကကြည်ကြည်စုတ်ကတောင်သူပိန်လောက်နဲ့အယိုးထုတ်ကခူးထီးပင်တောင်သူတော့ကိုယ်တိုင်မလုပ်ပဲညင်ငါချသည်လဲရတော့ကိုယ်တိုင်မောင်းသည်ထန်လက်တိုက်ထင်းတိုက်မိသွေးတိုက်ကြိုက်ရခေါ်တော့ရွာကိစ္စရှိတိုင်းကိုတာညိုမပါလို့မပြီးရွာကချစ်ခင်တယ်လို့တကြီးရလဲအာကိုရှာပါ၏တခါသာကိုတာညိုလူရိုးကြီးကစိတ်ကလေးကစားချင်းချင်းဖြစ်ခဲ့ဘူးတော့ရှိလေ၏မယားမရွှေတင်ဆုံးပြီးစရောင်တောင်တောင်ဖြစ်နေချိန်မှာပစိုးအစ်တွေထုံဝဲသည်ဘာကောက်ပစိုးတွေဒုံချတာတွေဖြစ်လာသည်အင်းကြီးကော်လာမှာလက်ကင်ဘွားခောက်ချိုးချိုးထဲကပို့လို့တများများရှိလာသည်အကြောင်းရှာတော့ရွာကိုအီရင်ကျူးရောက်လာသည်မိသမီးကိုရှိုးပြမှန်းရွာကတည်ကြပြီနှုတ်ခဲ့သည့်အနှစ်20လောက်တုန်းကရွာမှာဖုန်ကြီးပြန်ပွဲရှိလာတော့ရေစကြိုးကမိသမီးဆန်းရောင်ကြီးကိုငှားဖို့ဖြစ်လာသည်စိုင်တချံလူပြက်နှစ်ယောက်နဲ့မိသမီးကြိုရမှာဆိုတော့ရွာကလှဲသုံးစီဆင်းသည့်အထက်ကိုတာညိုထိတ်ကြပါလေရွာလူကြီးတွေကဆိုင်ကိစ္စမင်းသမီးကိစ္စပြောကြဆိုကြငားကြတော့ကတော့ကိုတာညိုမပါသွားကြူချီဆိုတော့မှကိုတာညိုပါရချင်းဖြစ်ဆိုင်နှစ်မင်းသမီးကို2ည3ညကြိုခေါ်ထားရသည်ရေစကြိုကဆိုင်ဆရာအိမ်မှာမင်းသမီးနဲ့လူပြတ်နှစ်ယောက်စောင့်ကြမှာဆိုတော့ဆိုင်ဆရာအိမ်ကိုအကျိုးလွှတ်ရသည်ဆိုင်ဖြစ်စင်းနဲ့ဆိုင်ဆရာတွေကလဲနေစီမင်းသမီးနဲ့လူပြတ်နှစ်ယောက်ကလဲတစီဆိုင်လဲနေစီရှိကသွားနေကြပြီကိုတာညိုကရွာကိုတမ်းမမောင်းသေးပဲမင်းသမီးနဲ့အဖွဲကိုလဖက်ရည်ဆိုင်ရှိလဲရက်ပြီးလဖက်ရည်တိုက်သည်ဆယ်တန်းနဲ့အထက်လိုက်ထုတ်ပြီးငွေချေသည်လူရှင်တော်နှစ်ယောက်ကိုပို့လို့တပူးစီမင်းသမီးကိုမျက်နှာချေတပူးလက်ဆောင်ကမ်းသည်ရေစကြိုမှာမင်းသမီးကလူလာကလေးတွေရှောက်ဝဲတခိုင်းလူပြန်နှစ်ယောက်ကကိုတာညိုကိုစကားစားလေကို့ဆရာလူပြိုကြီးနဲ့တူတယ်ပတ်စံနေပေါ်လာချီလားအာစရိယတထေးရဘဲနဲ့ကိုတိုင်လှဲမောက်ရတာတော့လဲသမားလေးစိတ်မချလို့ပါဗျာပတ်စံရှိတယ်ရတော့မဟုတ်ပါဘူးမယားဆုံးတာကြပါပြီဗျာမိဘများထားခဲ့တဲ့ရာကဧက20အပင်နေရာပါတတော်ကတတော်နှုတ်ညံ့နှမ12ကောင်းခိုင်းနွားက3ရှင်မိဘများထားခဲ့တဲ့ရွှေကကြီးကျုပ်စိတ်ထင်40သားပျော့ပျော့ရှိမှာပေါ့လူပြိုတော့မဟုတ်ပါဘူးဗျာမဟုတ်ဆိုဖို့ပါသားသမီးများကမရှိပါဘူးဗျာဟာခံကြပြီကျုပ်တို့မင်းသမီးကအပြိုးဗျာကောင်းမလေးကအစိမ့်ကလေးရဲ့စင်းရရှာပါလေဗျာပြတ်ထမင်းတထဲကနှစ်ထဲရဲ့မင်းသမီးရဲ့လို့ဝယ်မဝင်နိုင်ရှာပါဘူးခမညာပွဲငှားရှင်ငှားဝေးရတာနဲ့ပြီးတာပြီးရတာပါရောဗျာဖြစ်ရလေမင်းသမီးမေရလည်းပန်းနိုင်ရင်ကျယောဂါကြီးနဲ့ဆိုတော့ဆေးကူးရတာနဲ့ကားလို့ရတဲ့ပစံကုံရရှာတယ်ရောဗျာဖြစ်ရလေဖအေးကတော့ပို့ထီလို့ဆုံးရှာတာ9နှစ်လောက်ရှိပြီကျုပ်တို့ပဲအဖေကျုပ်တို့ပဲအမေဦးဗျာတချက်မှမကောင်းပါလားဗျာနေစမ်းမအောင်မင်းသမီးထမင်ကတထည့်ဘလောက်ပေးရတာတော့အစားစားပေါ့ကောင်းကောင်းကန်ကန်ထဲကဆိုတောင်မြို့ထဲရွှေကြီးထိုးများအထက်တထည့်200 300ပေါ့ကို့ဆရာရဒါဆိုရင်တော့ဝစ်လို့လှပါပြီနို့ကိုရင်တို့တောင်ရှည်ရရောကျူထင်ကွက်တုံထဲကတထည့်65ကျပ်ပေါ်ဝါတပိုင်က20အစိတ်ဒီလောက်ပါပဲတထည့်ရဲ့မင်းသမီးပြန်ရောက်လာတော့လဲထွက်ခဲ့ကြသည်မင်းသမီးကကိုတာညို့ပေးမှပုံပုံလေးထိုင်လို့လူပြက်နှစ်ယောက်ကလှဲနောင်မိမှာခြေတွဲလောင်းချကြလို့မင်းသမီးစီကရင်မွေးနှံကတင်လာသည်လူလုံးလူဖန်တည်တည်ဖြည့်ဖြောင်းနဲ့အလွန်ချောသူလေးပါလားလို့တစ်ချက်တစ်ချက်ခိုးကြည့်ရင်ကိုတာညိုတွေးမိပါ၏လဲကကြိုက်ထဲကြတဲ့အခါမင်းသမီးကကိုတာညိုခါကိုတင်တင်ဖတ်ရင်းလူပါမိတော့ကိုတာညိုရင်ခုန်ရပြီရွာရောက်တော့လဲရွာကကြွေးစရာမလိုကိုတာညိုကပဲသူ့အိမ်ဓာတ်ရိုက်မောင်းကရှိသမျှပုံရောကြွေးမွေးလေ၏ပတ်စံလေးရဆင်စင်ကြီးထုတ်ပေးပြီးသည်နှင့်ငါနမထမိန်ဝယ်ရော့ကိုလူပြတ်တို့တောင်ရှင်နဲ့ပဝါဝယ်ကြရော့ဆိုလေမင်းသမီးလေးကပဲကိုတာညိုကိုအယူလောက်တာလား
ကိုလူပြတ်တို့ဆင်ထားသမျှအကွက်ကိုရိုးရိုးသားသားတည်တာပဲလာတော့မသေးချပါကိုသားညိုကိုရင်းရင်းနှီးနှီးရှိသည်ပူပူကကနေသည်ရော့ရော့ထွတ်ထွေးကလူကလေးလှုပ်သည်တရားကသစင်းရဲ့လို့ရှို့တို့ရှန်တန်မရှိကြောပုတ်ပခုံးပုတ်ရှိလေတော့ကိုသားညိုကလည်းတွေးကြပါပုံရလေလူပြတ်တွေကကိုသားညိုအိမ်ကိုမြေမလိုက်အောင်တမဲဖျောင်းဆန့်အောင်မွေးကြရင်ကကွဲရမှာမင်းသမီးကလေးနဲ့လော်ကြပါ၏မင်းသမီးကလေးကရွယ်ငယ်တော်လဲအရင်ကျူနိုင်နေလာသည်မျက်ရည်တွေတူတွေကျရင်ကငိုချင်းချသည်ဆရာတော့အရင်ပခတ်တန်ကိုခေါင်းနှင့်ပြပြဆောင်သည်အဆိုးကောင်အငိုကောင်ရွာကမျက်ရည်ကျကြတော့ကိုသားညိုမဟုတ်ဆိုဖို့ပင်မခံနိုင်ငိုလိုက်တာကျူတန်ပါလို့မင်းသမီးကလေးနာမည်ရင်းကမမြဆန်းမင်းသမီးနာမည်ကဆန်းရောင်ချီဆိုတော့ကိုသားညိုကမဆန်းကလေးခေါ်လေမဆန်းကလေးတို့များလူသားငယ်တဲ့ပညာကြီးချက်ဗျာကျုပ်တို့ရနောင်ဖုံးကြီးပြန်များတော့အင်းရင်ကျူးမင်းသမီးမဆန်းနဲ့မှအန်ကိုက်ကြမှာပဲဒီစကားကြလို့ဖုံးကြီးတွေကခေါ်ငေါရသည်တကြီးကခေါ်ကျင်းရသည်ရွာကအမြင်ပြင်ကန်လာပြီလူပြတ်တွေကတဆင်ကိုသားညိုကွဲရမှာကြွားထားသမျှရွာလုံးကြခဲ့ကြပြီဦးညာကဤက20အပင်နေရာပါထတော်ကတတော်နှုတ်ညင့်နှမက12ကောင်ခိုင်းနွားက3ရှင်ရွှေက40သားရော့ရော့ဆိုတာတွေကိုလူပြတ်တွေကလည်းယုံခဲတာမဟုတ်မင်းသမီးကလေးကိုငါးစားတက်ပြီးကိုသားညိုကိုဟက်ခိုင်းချင်တာဖြစ်ပါ යි မဟုတ်ဆိုဖို့သားညိုတော့မယူမကောင်းနဲ့ရှိတာလေကုံတော့မှာပဲမင်းသမီးကအရက်တကလူတကဒီလိုပူတာဒင်းကအကောင့်မှတ်လို့မင်းသမီးကအယိုးခံရင်လူပြတ်တွေကလော်လို့ပတ်စံနေထွက်လာပေါ့မရမရှိတင်ရှိတော့ကငွေမထွက်ပါဘူး။ဘယ်နာကျိတ်စုတယ်မပြောတတ်ပါဘူး။မင်းသမီးဆိုင်းရောင်ရှိနေကြမှာထမိန်ဝဲပေးရတာနဲ့ညနေချီဝဲပေးရတာနဲ့ငါဖြစ်ဦးရလိုက်တာနော်။ဖြစ်ရပုံများနာမည်တော့ခေါ်တာတော့မဆန်းကလေးတဲ့ကျုပ်ဖြစ်နားရှက်လိုက်တာမကလေးမရဲ့။မင်းသမီးကတော့ကိုတာညိုကိုလေးညိုတဲ့။အီရင်ကျူးနေကြမိမများ။တရာလုံးတော့ငိုအောင်လုံနိုင်တာအေး။တာညိုတော့တော့ဆွဲမွေနိုင်တာဘာဆန်းနေမလဲ။ရွာကဘလို့ပြောပြောရွာဖုံးကြီးပြန်ပွဲ3-4ရက်အတော်တွင်ကိုသားညိုခမဖုံးကြီးပြန်ကွင်းနေအင်းကိုကူးချီတန်းချီပြုရင်မင်းသမီးစားဖို့ချက်ရပြုတ်ရတာအမောချိုးရီခက်ပေးရတာအမောရွာနာကစင်နပန်ဖျားဟောင်းစီလဲနေပို့ရတာအမောဖုံးကြီးပြန်ပွဲပြီးတော့ကိုသားညိုပဲမင်းသမီးနဲ့လူပြတ်နှစ်ယောက်ပြန်ပို့ရလေဆိုင်းခရအင်းရောက်တော့မင်းသမီးမမြဆန်ကိုလူတယောက်ဆောင်နေသည်အရက်ကလေးထွထွေနဲ့လဲပေါ်ကဆင်းလာတော့မင်းသမီးကိုစီးငေါတော့သည်လူပြက်နှစ်ယောက်ကမျက်စိမျက်နှာတွေများပြက်လို့ကိုလူပြန်တော့အဲ့ဒါမင်းသမီးလင်းရင်ပြလူကခက်ဆူဆူရဲ့ကြည့်ပါလားမရအောင်ကျိမ့်မောင်းနေဘဲနဲ့ခင်ဗျားတို့ပြောတော့မင်းသမီးကအပြိုဆိုးကျုပ်တို့နဲ့အတူလိုက်လာတော့ကတော့အပြိုပဲကိုစရာရဲ့ခုကျုပ်တို့ပြန်လာမှအိုးသွားတာဒါမျိုးကမြန်နေရဲ့ညံ့မြန်ပါအောင်တော့ခင်ဗျားတို့ဟာကမြန်လို့မှတယ်ဗျာဒီစကားကစိုင်းစရာစိုင်းတင်လဲစရာတွေကတဆင်ရွာရောက်လာခြင်းဖြစ်သည်တရွာလုံးကရီးမဆုံးကြတချို့ကကိုတာညို့ကြောကိုထူလိုက်ချင်တာနော်လို့ကြင်ကြတာလည်းရှိတချို့ကကြွေရမှာမပြောရှေ့မှာလည်းအပြစ်တင်ကြလိကိုတာညို့ကလည်းမလျှော်နောင်ဖုံးကြီးပြန်ပွဲဆိုင်ရင်ကျုပ်ကစံကလေးငါအောင်ပါတဲ့အဲ့ဒါလို့ကိုတာညို့ငယ်ကလည်းငယ်သေးတာတကြောင်မယားဖြစ်သူမဲ့ရွှေတင်ကဆုံးကစားတကြောင်ဆိုတော့ဥတူတူဖြစ်နေချင်းကိုဒါတော့ကိုတာညို့ယောဂါကချက်ချင်းအကင်းမသိအနီးနားကရွာလေးဘက်ကိုတိုင်းသွားကဆရာတော်ကြီးတွေနေကောင်းထိုင်တာရှိကြရဲ့လားစနီနာသည်ရွာပြန်လာတော့ညီတဲ့ဖုံးကြီးများကလည်းကြမ်းမာကြဗျာတဲ့မပိုင်းတော့ကမိုးရီတဲ့လဲမောင်းသွားတော့ကိုသားညိုကိုကြည့်ရင်အတိတ်ကအကြောင်းတွေကိုတတိယနေချင်းဖြစ်ပါ၏အဲ့ဒီတဲကကိုသားညိုညင်သွားလိုက်တာခုဒီအသက်ကလည်းရပြီကုန်အင်းလေးကိုတော်46နှစ်ရှိပြီပဲဟာလို့မပိုင်းတော့တွေးသည်ကိုသားညိုကမပိုင်းတော့ထဲဆင်းနေလာပို့ကြည့်လိမ့်မလားပဲကိုရွာသူတဲ့အပေါ်မှာတော့မယိုးမဖြောင်းစီးမဆောင်တာစီမဆောင်မရှိတာလေအမှန်ပင်ဘယ်မင်းသားကိုမဆိုအမနှမတွေလိုခင်မင်းရှာသူဖြစ်သည်တကူရေတကာရကုတ်ကုတ်ကြည်ကြည်ရှိသူဆိုတော့ဥစ္စာရှိတန်တလားရှိပါ၏ဂျီဘူးတူကမပိုင်တော်ကိုကိုတာညိုနဲ့နီးဆက်စီချင်းပုံရသည်တောင်မွေးတစ်ချောင်းနဲ့ရောက်လာတိုင်းဒီလိုစကားမျိုးသာပြောတတ်သည်ကိုတာညိုသဘောကောင်းသည့်အကြောင်းမယားမမတ်သားမမတ်ပေါင်းဖက်မိသူဖြစ်ကြောင်းမိမသားဆိုတာနေသားရှိမှတင့်တယ်သည့်အကြောင်းတွေကခံများများကြည့်ဖို့တို့ဘလောက်ပင်ပုံလုံးတော့မပိုင်တော်ဤကိလေသာစိတ်ကမနိုးနိုင်တော့မိဘတွေပေးစားခဲ့သည့်ကိုတန်မိုးကိုယူစင်ကပင်မပိုင်တော်မလို့ဆန်ချင်းလို့ယူခဲရတာမဟုတ်လားလင်သားရဲ့လို့အတူပေါင်းကြရတော့လဲမယားဟုတရားမပြက်ခင်အာကိုအာထားရှိခဲ့သည်မြတ်တာပမာဏကြီးခဲရသည်ကိုတန်မိုးဆုံးရှာတော့မပိုင်တော်ဖိုးရဘဝကိစ္စတစ်ဆက်သိမ်းခဲ့ပြီလို့သာခံယူခဲ့ပါ၏
တော်သူတောင်းတာမိမသားပြီးပြီးတပင်ထူခြင်းစိတ်တွေခံချောက်ခဲ့ရပါ යි ကိုတာညိုယိုမှန်းလဲတည်ပါ යි စိတ်နှောက်ရှက်ဖြစ်လာအောင်စကားကျူးနှုတ်ကျူးမရှိတာလဲတည်ပါ යි တခါတလေအကူလိုသားချင်းလိုအော်အော်မောင်းမောင်းနှုတ်လန်ထူတာမျိုးကလွဲလင်းမှတ်ပိုင်းနောက်ဘက်ကမစွန်ရင်လည်းမရှိကစွန်ခင်လည်းမရှိအခုတော့သမီးတရဝမ်းနှင်းမလွယ်ပဲကောက်ရခဲ့ပြီတန်ရောစင်ကြိုးတမြင်တွင်ငင်းရိတ်ခဲ့ရပြီသမီးလေးကိုကြည့်လိုက်တော့လက်ထဲထည့်ပေးထားသည့်ပဲမြပြုတ်တောင်ကိုသက်၍တများများကြအောင်ကင်နေသည်တတိတော်ကောင်းတာရောက်ကလေးကငိုတမ်းမရှိမအင်းတို့ဆူရှာတော့များလားထမင်းတဆုပ်ဝါခွန်ယုံမဲလားရွာထဲမှာတော့နွားတို့စိတ်မျိုးပေါ်လာသည်ဘဲအင်းကသွားယူယူကြိုက်တလောက်ယူနိုင်သည်မနှက်ပြန်တော့ရွာအကျော်ဆိုင်ပြန်ဖွင့်ရအောင်မီကလေးတစ်ဖက်နဲ့ဖြစ်မှဖြစ်ပါမလားတိုးစိန်ရှိတာပဲလေတိုးစိန်ကိုအင်းခေါ်ထားရတော့မှာပေါ့ပြင်းမှာဝါခါမိုးကခက်တဲတဲရွာတော့မပိုင်တောင်ကကလေးကိုကောက်ပွေသည်ပြက်ဆောင်နဲ့ပါကြတီးကပြာဆန်းဘီးပြာမတန်ရှင်လန်းตายာအနေနဲ့ရွာရွာထင်ရှားလို့သာခဏအစ်စ်မပေါ်လားမင်္ဂလာမဲ့အေးချစ်ကတော့ဝမ်းတစ်စောပါတမင်းကလေးဝါခါမိုးကရှစ်ခိုးရအခါကမပိုင်တောင်ကအငိတ်တချင်နဲ့တမီးကြောင့်ထဲဆိုရင်သူ့ကိုသူလည်းဥတောင်ကြီးလေးတိုးစိန်ငါသမီးများညှောနေမလားပခန့်လွဲလိုက်အောင်မပိုင်တောင်းကအကျော်မီးချင်းပူပူလောင်လောင်အကျော်စီတဲ့ပူပူလောင်လောင်စားဒူးတိုက်ထိုင်ရင်ကတိုးစိန်ကိုလှမ်းခိုင်းလိုက်ချင်းဖြစ်၏ကလေးတယောက်ကောက်ရတာကိုခုတို့ထူသည်ထင်မှတ်သူဆိုတော့ကလေးအတွက်ကိရိကထာများသည်မအောင်မီတိုးတော့တယောက်ထဲတော့မနိုင်ပရိယေတနာဝန်စာကရှိတစ်ဖက်ရှိသေးတာမဟုတ်လားဒီတော့တိုးစိန်ကိုအိမ်မသာလာနေပါတော့၏လို့အပြီးခေါ်ထားရပြီတိုးစိန်ကလည်းမငင်းပါတိုးစိန်မှာမိဘနှစ်ပါးမရှိတော့ရွာထဲမှာမိမျိုးဖမျိုးတွေရှိတော့လေကိုလုံးမကိုစားရသူဆိုတော့လူတကာခိုင်းဖက်လို့ပြပြလောလာရှိရသူပင်အသက်က30နာကတ်နေပြီဆိုသည့်တိုင်းလူကတော်ဤတော်ရာတော်ဤတော်ရာထဲကဖြစ်ဦးချင်းသည့်အခါဦးသည်ထူချင်းသည့်အခါထူသည်အပြူရဲလို့ကြည်ကြည်လင်းလင်းတန့်ရင်ပြန်ရင်မရှိခေါင်းချောက်ကြီးနဲ့အမြဲတမ်းခေါင်းတချမ်းကိုက်လို့ဆိုတာနဲ့နေကုန်ရသူဖြစ်သည်အကြီးရဲ့ကျုပ်ဟာကျုပ်တွေးတာပါကျုပ်ကိုနှက်ပြူစားထားတယ်ထင်တာပဲကျုပ်ကောင်ကအရင်မကြိုက်ဘူးရဲ့နှက်ကွန်စင်ကပြန်มาကြိုက်လာတာနှက်များလို့တလားတော်ဟဲ့တိုးစိန်မရဲ့ညီရဘယ်နှက်ကွန်ဖားသွားလို့လို့တော့ဟုတ်တာပြော့ရော်မယ်ဩအကြီးနဲ့ဒွေးပန်ကုန်တော့ဝါဝင်ဝါထက်နှက်ကွန်ကိုအပတာသွားတာကောကျုပ်ကိုကတော့ပွဲရဲ့လိုက်ခဲ့ဆိုလို့လိုက်သွားပါတယ်သူတို့ကသူတို့အလုံးနဲ့သူတို့ပတာနေတော့ကျုပ်ကမနေနိုင်တာနဲ့နှက်ကွန်ဝိုင်းတယ်တေးပေါက်မိတယ်လေညီနဲ့အေးဖြစ်ရလေမယုံမသိတောင်းမှန်ခဲ့ရလားမတောင်းမှန်ခဲ့ပါညှိဖြစ်တာတောင်းနေသည်နေဖြစ်မနဲ့ဆော့ဆော့သွားပြီးတောင်းမှန်ချင်းကျွန်တော်မျိုးမှမျိုးသေးလို့မဟုတ်ပါဘူးအမိုက်မဲပြုတ်မိတာရှင်ခွန့်လွတ်ပါပန်းခွန်းပွင့်ငကြောခွန်းကောင်လက်ဖက်တပွဲဆက်လက်ခွန်းလက်ထရေခွန်းကောင်နဲ့တင်းမာတယ်မြောက်ပါတဲ့နှုတ်ကတောင်းမှန်အလုံးရှုပ်ပါအကြီးရဲ့ကျုံမဲဧည့်သားတွေဘယ်တတ်နိုင်မှာတော့ညှိပါစံနဲ့တော့ခေါင်းတစ်ချမ်းကိုက်ကနှစ်ချမ်းကိုက်ဖြစ်တော့မယ်အေးဘိုင်းတာမှထနာပင်လာမှာဒွေပန်းကုန်းပါဝင်တခြားနယ်ဘက်ကပြောင်းလာသူ၄-၅အင်းရှိသည်ကြာကြပါပြီနှစ်ပေါင်း30လောက်ကလေးကဒီနယ်ကိုရောက်လာကြသူတွေဖြစ်ပါ၏ဆိုင်ရာရိုးရာနတ်ကဖွားချမ်းတာနတ်ခေါ်ကြသည်အမေချမ်းနတ်ဖြစ်သည်ပြင်ကပြင်ခင်လေးပေပက်လေလောက်စားပြီးရွာစုံအင်းတိုင်းဆက်မှာနေရပေးထားလို့ထိုနေရာကိုအမေချမ်းနတ်ကုန်းခေါ်ကြခြင်းဖြစ်သည်ဒွေပန်းကုန်းတို့ဒွေပန်းကုန်းတို့မိဆိုင်ဖဆန်နတ်ဆို၏ဒွေပန်းကုန်းပြောပြဖို့တလားတော့ဖွားချမ်းတာကသဘောကောင်းသည်အင်းဝတာတခုငတက်ပြားခေါ်သည်ကိုတက်ခါနှင့်ကြိုက်ရကချစ်သူတောက်ဖို့စမုံမြည့်ရောထရေကိုနေစဉ်ရှာတိုင်ရသည်ဒီလိုနေဖွားချမ်းတာကိုယ်တိုင်ထရေကြိုက်ရကထရေမူလာပြီဆိုရင်ကြမ်းကြမ်းတန်းတန်းဆက်တက်သည်ဆို၏ဟုတ်တော်ရှိမဟုတ်တော်ရှိတောင်းပန်လိုက်တော့လဲစိတ်တန်ရမြဲပြီဒီအဖြစ်ကလွန်ခဲ့သော3နှစ်လောက်ကဖြစ်ခဲ့သည်ဆိုတော့လဲတိုးစင်ကခေါင်းတချမ်းကိုက်တယ်ဆိုတာမျိုးသတိရတိုင်းပြောလို့ရှိသည်တခါတည်းရန်အမေချမ်းကဖွားချမ်းသာဖွားချမ်းသာ၏အမမလုံးပြေဖွားချမ်းသာ၏ညီမမပြေသာတို့ညီမ၃ယောက်ကြောင့်နေတူပွားတူပွားပြောနေတယ်လို့မပိုင်တောင်းကပြတာများပြီဖွားချမ်းသာကထရီအိုးရက်ပြီးကိုတက်ခါရှိရာအင်းဝနန်တော်ကိုလိုက်တာကိုအကြီးရဲ့ကိုတက်ခါကအင်းဝနန်တော်မှာရွှေတိုက်ဆိုဖြစ်နေတာတဲ့ဖွားချမ်းသာကတကယ်ဆောင်နေကိုနန်းတွင်မသွင်းရကောင်းလားလို့ဆဲရာကတကယ်ဆောင်နေတက်လို့သိရတာချုပ်တိပါဒွေပန်းကောင်းတော့ဝမ်းတိုက်စီကချားလာတာလေးပြန်ပြောရင်သူလည်းအမေချမ်းလိုရွှေတောင်ရသူဖြစ်ခဲ့တယ်လို့ပြောတာမျိုးလည်းရှိသည်ဖွားချမ်းသာနှစ်ပင်တစ်ချင်းနေဆိုပြတာလည်းဟုတ်
ရွှေတောင်ရွာသူတက်ပြားသရာတူလိုမဲချမ်းသာဖြူဖြူဖွဲအေးမြတီတကူမြူအိုးရဲ့စုဖြူပေကွဲ့လဲ့တန်းငှက်ခါတောင်ထေခါရဲ့နေစီးကြိုလဲဆန်းမပိုင်တောင်မှမဟုတ်ထနောင်းပင်လာမှာတိုးစိန်ကိုအာကိုကြရသည်ဇူးဇက်ဆက်ရှိလုံလို့အရေးရှိတိုင်းတိုးစိန်ကိုရှာကြရသူတွေကြီးပင်တိုးစိန်ကလည်းဘသူကခိုင်ခိုင်ညင်းသည်မရှိလုံနိုင်တာလုံပေးသည်မိနေဆောင်လူမမဆောင်ကအစားရေခက်ထင်းခွဲမကြံလုံပေးရှာသူဆိုတော့ဆက်ကြရမှာပြောနေတတ်သည်ဖျားပွဲចောင်းပွဲတွေမှာကြော်ဆိုင်ထွက်ဖို့ရှိလာတော့လေမပိုင်တောင်ကိုအပြေးလွှားရောက်လာတတ်ပါ၏မပိုင်တောင်ကတိုးစိန်ကိုတော်ထဲကလေးတရက်ထဲပွင့်ရိုက်ထဲကလေးတွေဆင်ရသည်လက်လက်သုံးလို့တော့လေပြီးသည်လောက်ခရဲလို့မဟုတ်ပဲမနစ်နာအောင်ပြီးတာမျိုးလည်းရှိသည်တခါတရံကျုပ်ကောင်းတစ်ချမ်းကြိုက်တယ်ဆိုတာမျိုးကလွယ်လို့တိုးစိန်ကြောင့်ဝင်ပေါ်ရသည်မရှိအားကိုရတာပဲရှိတော့မပိုင်တောင်ကလည်းတိုးစိန်ကိုချစ်ခင်ရှာပါ၏တိုးစိန်ကိုမပိုင်တောင်ကရဖူးသည်မနစ်ကတင်ပါ၏တိုးစိန်တောင်ချောင်းကိုသွားရကအပြန်မပိုင်တောင်ကိုတမျိုးပြောပြန်လို့ပြင်းရိုးရပြောင်းနေတာခုမှတောင်ချောင်းကမမအောင်ကျင်ပြောလို့ပြန်ပေါ်လာတဲ့။ဘာရိုးရတုံးဆိုတော့မေရွှေပူနန်းလို့ဆိုသည်။မမအောင်ကျင်တို့ဝိုင်းတိုက်ကမြင်းချန်နေကောင်းကွယ်ဘက်ကဖြစ်လေတော့။သူတို့ရိုးရနဲ့သူတို့ရှိပါလိမ့်မည်။တိုးစိန်ကဒါကိုကြားလာပြီးပြောချင်းဖြစ်၏။အမေရွှေပူမေကဘရင်မိဖုရားကိုအကြီးရဲ့သူ့မှာတော့စကတိန်အမတ်နဲ့တိုင်းပြည်ကအနှင်ခံရတော့လွမ်းစေတီတဲ့တာဘရင်ကစင်တော်နဲ့ဖန်ရံကစင်ပေါ်ကပြုတ်ကြပြီခေါင်းခွဲရောခေါင်းခွဲရကနှက်ဖြစ်လို့ခေါင်းခွဲနှက်လို့ခေါ်တာအဲ့ဒါညီနဲ့ပါဆိုင်လို့တော့တိုးစင်ရဲ့ညီပါညီမိပါများမိဆိုင်ဖဆိုင်တဲ့ကပခန့်ကိုကြီးကြော်ပါ၏ငါတို့မသိပဲလားတသက်လုံးညီမိပါများကိုကြီးကြော်ပဲတင်းနေကြဟာကိုဟုတ်ကဲ့လားမမအောင်ကျင်ဆိုပြတဲ့တခြင်းကကောင်းတယ်အကြီးရဲ့ဗါတယ်လွမ်းစေတီတင်မိတဲ့အကြီးမချင်းတော်စင်တော်နဲ့ဖန်ပြန်ရင်နန်းဆန်သူလှရမင်းစင်တော်နင်းလို့ခန္ဓာကြွေဆိုလာတိုးစိန်ကလူကသာမယူမကောင်ရလိုက်သည်နဲ့တချင်းတွေဆိုတာဆူဆူဝေးလုံးထူးတာကဒီဘက်နှစ်တွေမှာတိုးစိန်နဲ့ကြောင်းရဲ့လို့ပူပူပပမပြောပြန်ခေါင်းတချမ်းလည်းမကြိုက်တော့တစ်ခါတည်းရန်ဇက်ဝဲကရလာတော့တချင်းတစ်ခါတည်းရန်နတ်ဝဲကကြားလာတော့တချင်းတွေညီတက်တော့ညီတာကတော့ပါးစပ်နဲ့ပြက်သည်မရှိတိုးစိန်ရှိတော့မပိုင်တော့လက်တူလက်တောင်ခိုင်းရသည်တူရီနှစ်ယောက်တူတူဖော်ကလေးရလို့အားလဲကိုရပါ၏။လှန်ရှိတော့ဓာနေတာဓာရှိတော့လှန်နေတာသလိုအချင်းချင်းမိရပါ၏။မပိုင်တော့ကသူ့ကြီးတော်ကမွေတော့ဇီးမကြီးကလေးတနှစ်တဝါထိမ့်မိပါ၏လို့ဆိုပါထိမ့်မိပါဆိုလို့ပါ၏ဆိုသည့်စကားကိုတူစိန်ယူရှာသည်ဆက်ဆူတာတော့ရှိသည်ကလေးဖအေးကဘဲရောက်လို့တော့ဇီးမနဲ့သူ့လင်ကဘာဖြစ်လို့ကွဲကြတာတော့သူတို့ရာကဆွေမျိုးတွေကဘာလို့တောင်းဝင်မြူကြတာတော့မပိုင်တောင်ကတိုးစိန်ကိုရေးလဲအောင်ပြောပြရပါ၏တိုးစိန်ကရွာမှာမဟုတ်လားအားချိန်တွေမှာအိမ်ပေါက်စေးရောက်သူဆိုတော့ရွာကကြားစေချင်းဒီစကားတွေထည့်ပေးရသည်ရက်သမားနဲ့ညားတာကိုအေးရဲ့တနေ့တနေ့ရမဲရှာပြီးအယူကွက်အောင်ရိုက်နေတော့ငါညီမခမဘဲခန်းနိုင်မှာတော့ကွဲကြတော့ကလေးနဲ့လှုပ်ရှားလို့ကလည်းမဖြစ်လင်းကလည်းကလေးကိုစွန့်လွတ်နေတော့ပွင့်ညာတော့ကကလေးကိုခေါ်ထားပြပါအမရဲ့ကျုပ်တနေ့တော့ပတ်စံထွက်ရှာစမ်းပြရစီတဲ့ငါမှကလေးသားမင်းမရှိတော့ကျွေးနိုင်မွေးနိုင်ရှိတယ်ရဲ့လို့အပ်ထားခဲ့တာပေါ့တိုးစိန်ရဲ့ငါကလည်းဘင်းနဲ့လုံးကြီးမတော်ကလေးနာမည်ကဘသူတဲ့တုံတော့မမေ့ခဲ့မိပါဘူးမိုးတွေကတုံးရွာနေတော့သူကလည်းကတက်ခဲ့ငါကလည်းတရွတ်တိုးသေးနေဈီးမှလည်းငါစီကလေးထိုးထည့်ပြီးသားနဲ့အဖော်ရင်းနဲ့ပြေးခဲ့ရောငါကကလေးနာမည်ကိုဝါခေါင်မိုးလို့ပေးထားတယ်ဝါခေါင်လားဝါခေါင်ပွဲမှာမိုးကြီးလေးကြီးကြတဲ့အထက်ကရခဲ့တယ်ကလေးကိုအေးကျုံမေကကျုပ်ကိုတော်တင်းလာကြီးမွေးတာအကြီးရဲ့ညီမွေတော့ကအေးတော်တလင်းနေပဇွန်သေးပုံလိုက်တာကြိုက်ကြိုက်စုလို့လို့ပြောဘူးတယ်ကြုံကြတော့အမေကတော်တလင်းနေလို့မမဲ့ခဲ့ပါဘူးတော့တူးစင်ရင်ငါပြောမယ်ဒီကလေးကငါညီမကမွေတယ်ငါတူမညီဖို့ရလဲတူမလေးလို့သာသဘောထားပြီးတော့ကလေးမအေးပြန်မလာမချင်းညီရောငါရောဒီကလေးအတွေ့အထိအောင်မွေးချဖို့ရှိတာပါငါတူမလေးစောင့်ရှောက်ပါအေးစိတ်ချပါအေးရဲ့ကြုံကလင်းမရလို့ကလေးမြဘူးသာရှိတာပါကလေးမြမွေတတ်ပါဒီလိုနဲ့မနက်ဖက်အကြော်ထွက်ကြတော့ကလေးပါပိုက်ခဲကြရသည်အကြော်တဲနာမှာညောင်သုံးမင်းရှိသည်အကြော်ညော်လွတ်လာသည်ကံလျက်ညောင်ကိုင်းမှာပခက်ဆင်ရသည်တိုးစိန်ကကလေးထင်းကလေးချောဇက်တချင်းနေလဲပိုင်နတ်တချင်းနေလဲပိုင်မဟုတ်ကဟုတ်ကဟိုတစားဒီစတစားလောက်ကြံကလက်တန်းဆိုသည်တချင်းနေလဲပါပါ၏မပိုင်တော့မင်းအကြော်ကြော်ရင်းကရည်ရတာလေးများပြီတခါတလေလဲနမိတ်မရှိနမမရှိဆိုနေလို့လမ်းကပြသည်ညီမေစီမာလဖက်ကူသွားအတက်များစူးရော်တလာ၏ဖအေးကအရက်သမားခက်များခက်ရပြီ
ဟဲ့အကောင်ရဲ့ကလေးလူမဲမကြမ်းနဲ့နတန်သီးနဲ့ကိုဘိုးကြီးကလေးချော်ရတာကငါပါ၏တော်သလင်းနဲ့ပစွန်သေးဝါခေါင်းမိုးရဲ့အမင်းဟုတ်ကဟုတ်ကဤငါထင်းချောင်းနဲ့လှမ်းပြစ်လိုက်မနော်တရက်တော့စွန်းခန့်ပြန်ချိန်လောက်မှာជីပူတို့အကြော်တဲကိုရောက်လာခဲ့သည်တိုးစိန်ကလူပါချင်းဆိုတော့ကလေးပွင့်ရင်ရွာထဲသွားနေတခိုင်ဖြစ်ပါ၏အကျော်မီးရလည်းငိမ့်ပြီးပြီဆိုတော့ကြော်ကြံကလေးထိုင်ရလို့ကជីပူတို့ကအကျော်အေးအေးကလေးတစ်ဖက်မြုံရင်ကယူနေကြတစ်ခွက်နှစ်ခွက်တောက်သည်ညောင်ပင်ကောင်းကညောင်ပင်ကိုင်းကတွဲလောင်းကျနေသည့်ပစိုးဟောင်းပခန့်လူကိုလမ်းကြည့်သည်ကလေးရောတိုးစိန်ရရွာထဲခေါ်သွားတယ်ကျုံလည်းတိုးစိန်ရှိလို့သားပါជីပူတို့ရဲ့ဒီရွယ်ရောက်မှကလေးတကောင်နဲ့ဆိုတော့ကတိတော့ကတိသားညိဒါကြောင့်ငါကလင်ယူလို့ပြောတာပေါ့ဤညီမင်းညကအိမ်မက်ပေးလို့ငါထလာတာအခုညီးမွေးထားတဲ့ကလေးကဘသူလဲဝါခေါင်းမိုးအေးငါ့အိမ်မက်တဲ့ညီမေကိုတိုင်းပြပြသသာကြီးပြောတာပါ ਈ မယုံမရှိစမ်းပါနဲ့မပူရဲ့တဲ့ဘိုင်းတောင်ကိုကြုံမွေးတော့ငါမင်းသမီးတက်မပါပေးသေးအခုဘိုင်းတောင်မွေးစားထားတဲ့ကြုံမြေလေးတော့မင်းသမီးစိတ်တွင်းပေးရမလဲညီအခုမွေးထားတဲ့ကလေးမှလည်းမင်းသမီးစမပိုင်ငါ့ကိုပြောချင်တိုင်းပြောလေမဟုတ်တဲ့စကားပြောရမယ်ជីပူတူရဲ့ငငယ်များပြန်ရော့လားပဲနဲ့မဟုတ်ရမှာတော့အေးညီမေကတပွဲကနှစ်ပွဲကကတင်းတို့ရွာမင်းသမီးရွာမင်းသမီးကလေးဖြစ်ခဲ့ဘူးတဲ့တခြားရွာသွားကရင်ငါကညီမေဇက်ဖာရွက်ပြီးလိုက်ခဲ့ရတာညီအမေရဲ့အဖေညီဘာကစိတ်ကအင်မတန်ခက်ထန်တဲ့ဒါပေမဲ့သူ့သမီးကလေးတခြားရွာကမင်းသမီးအငှားလိုက်လှဲနောက်ကနေမြင်းစီပြီးလိုက်ဖို့သေးတာကမေရွာရောက်မှလှဲပြန်တာအေးရဲ့ဟုတ်ကဲ့လားជីပူတူရဲ့ကြုတ်ပြင်းဒီရွယ်ရောက်ကြောမကြမိပါဘူးလုံးခဲ့တဲ့နှစ်60လောက်ကကိစ္စပါအေးရွာမှာတော့ဒီချောင်းတည်သူရှာပါပြီညီမေ14နှစ်သမီးကတော်မင်းသမီးဖြစ်ခဲ့တာဆိုတော့ကြာပြီရောဘိုင်းတော်ရဲ့အဖေကလည်းပြောဘူးပါလားជីပူတူရဲ့ជីပူတူကစကားများပြောရလို့မောသားတယ်လို့အတမထွက်ပြန်တော့လက်ထဲကစားလက်စားမောတစ်ဖက်ကိုခက်ဝေဝေလှမ်းပြလိုက်သည်ជីကန်းတစ်ကောင်ကညောင်ပင်ကိုင်းပေါ်ကရုပ်ခနဲ့ထိုးဆင်လာပြီးမုံစာကိုလှစ်ခနဲ့ထိုးထုတ်သွားလိမ့်ဒါကိုជីပူတူရောမပိုင်တော့ပါမြင်လိုက်ရသည်ជីပူတူကတော်တော်ကြီးဂျာမန်စကားဆက်ပါ၏ညီဖေကတရွာသားကိုအေးရဲ့ညီမင်းနဲ့တော်တော်ကြီးကြီးမှညကြတာနေညီမင်းကြောင့်ပြောအောင်မေထိတ်စရာလန့်စရာလည်းကောင်းပါ၏အဲ့ဒီကလေးကညီမင်းခင်ဗျာမကလိုက်တာဘဝကုန်နဲ့ထိပါပဲ၏ကမြကရင်နာမည်ကြီးလာပေါ့ဘလို့ဖြစ်လို့တော့ជីပူတူရဲ့ညီမင်းဝါသနာကိုစွန့်တာများကြီးကမုတ်တုတ်တာကမှနှိမ့်သေးတယ်ဖြစ်ရပုံကဒီလိုအေးလာစင်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။နောက်လာမယ့်ပိုင်းဆက်များကိုလည်းစောင့်မျှော်နားဆင်ပြီးကြပါအောင်နော်။